အားလုံးပဲမင်္ဂလာပါဒီတစ်ခေါက်သင်ခန်းစာလေးမှာတော့ဒီအရေးကြီးတဲ့သင်ခန်းစာဖြစ်ပါတယ်เนาะကျွန်တော်တို့ Windows တွေတင်ပြီးသွားပြီပြီးကျွန်တော် driver တွေ run ပြီးသွားပြီပေါ့เนาะပြီးကျွန်တော်တို့လိုအပ်တဲ့ software တွေအားလုံးတင်ပြီးသွားပြီဆိုရင်ကျွန်တော်တို့စက်ကအားလုံးအဆင်ပြေသွားပြီဆိုရင်ကျွန်တော်အဓိကလုပ်ရမယ့်အချက်တစ်ချက်ရှိပါတယ်ဒါကဘာလဲဆိုတော့ကျွန်တော် create restore point လုပ်ရမှာဖြစ်ပါတယ် restore point ကဘာလို့တာလဲဆိုတော့ကျွန်တော်တို့အခု system လက်ရှိကောင်းနေတဲ့အခြေအနေကိုကျွန်တော်တို့ကရရှိထားတယ်တိုးပြီးမှကျွန်တော်တို့ထပ်ပြီးတော့ software တွေတင်တဲ့တိုးမှကျွန်တော်တို့သုံးတဲ့အခါ virus တွေပါလေကတ်လာတဲ့ခါကျကျွန်တော်တို့က restore point ပြန်လုပ်ပေးဖို့လိုပါတယ်အဲ့ဒီပြန်ကောင်းခဲ့တဲ့နေရာကိုတောက်ဖို့အတွက်ရည်ရွယ်ပြီးလုပ်ထားတာဖြစ်ပါတယ် okay အဲ့တော့ restore point ဘယ်လိုလုပ်လဲဆိုတော့ဆက်ပြီးတော့ရှင်းပြသွားမှာဖြစ်ပါတယ် okay အဲ့တော့ကျွန်တော်တို့ဒီရဲ့ search bar မှာ window key လေးနှိပ်ပြီးတော့ restore ဆိုတာလေးရှာလိုက်ပါနော် REST okay ဒီမှာ create restore point ဆိုတာလေးရှိရဲတောင်းကျွန်တော်တို့တစ်ချက် click လိုက်ပါ okay ဒီထဲရောက်ပြီဆိုကျွန်တော်ဒီမှာ restore point လုပ်ဖို့နဲ့သူ့ရဲ့ partition ရှိသေးလားသူကပြနေမှာဖြစ်ပါတယ်အဲ့နေရာမှာကျွန်တော်တို့ restore point လုပ်မှာဟောင်းရေးပြရမှာဖြစ်ပါတယ်ကျွန်တော်က system C ကိုဆက်ပြမှာဖြစ်တဲ့အတွက် system C ကိုတစ်ချက် click လိုက်မယ်ပြီးကျွန်တော်တို့ configure ဆိုတာလေးကိုနှိပ်ပြလိုက်ပါအရင်ဆုံးလောက်မှာ down system protection ဆိုတာလေးကိုကျွန်တော် on ပေးပါပြီးကျွန်တော်ဒီအောက်မှာသူ့ရဲ့လိုရတဲ့ဒီ file size ပေါ့နော် file size ကျွန်တော်တို့ဘယ်လောက်ထားမှလဲဆိုတာရေးပေးပါကျွန်တော် target ပဲထားလိုက်မယ်ကို kishi တဲ့ kishi တဲ့လောက်ကျွန်တော်ထားလို့ရပါတယ်နော် okay ကျွန်တော် target ပဲထားလိုက်မယ်ပြီးကျွန်တော် apply ဆိုတာလေးကိုနှိပ်ပေးလိုက်ပါပြီးရင် okay ဒါဆိုကျွန်တော်ဒီနေရာမှာ on သွားပြီဖြစ်ပါတယ်အခါကျကျွန်တော် create ကိုဆက်ပြီးတော့နှိပ်ပေးပါဒီနေရာမှာကျွန်တော် restore point လုပ်မဲ့ name ကိုသတ်မှတ်ပေးရမှာဖြစ်ပါတယ်အဲ့နေရာမှာကျွန်တော် code ဆိုပြီးတော့ပဲထားလိုက်မယ်ပေါ့နော်ပြီးကျွန်တော်တို့ create ကိုလုပ်ပေးလိုက်မယ် okay ကျွန်တော် restore point ပြီးသွားပြီဆိုကျွန်တော် close ကိုနှိပ်ပေးပါဒါဆိုကျွန်တော်ဒီနေရာမှာ restore point တစ်ခုရပြီဖြစ်ပါတယ် restore point ရပြီဆိုကျွန်တော် system restore ဘယ်လိုလုပ်မလဲဆိုတော့ဆက်ပြီးတော့ပြပြသွားမှာဖြစ်ပါတယ်ကျွန်တော် system restore လုပ်မယ်ဆိုရင်သူတိုင်း back ကိုပြန်သွားမယ်ပေါ့နော်အဲ့ back အရှိမှကျွန်တော်တို့ထားရတဲ့ data လေးကျွန်တော်တို့က chart drive တစ်ခုမှာရွှေ့ထားမှာဖြစ်ပါတယ်เนาะ okay အဲ့တော့ကျွန်တော်အရင်ဆုံးဆက်မြမှာဒီရဲ့ recorder ဒီရဲ့ icon ကိုကျွန်တော်ဖြတ်လိုက်မယ်ပေါ့နော်အဲ့ icon ကိုပြန်ပြီးတော့ကျွန်တော် restore point ပြန်လုပ်မှာဖြစ်ပါတယ် okay အဲ့တော့ကျွန်တော် system restore ကိုဝင်လိုက်မယ် okay ပြီးကျွန်တော်ဒီနေရာရလို့ရှိရင် next ကိုထပ်နေလိုက်မယ်ပြီးကျွန်တော်တို့ဒီမှာ description မှာခုနကကျွန်တော်ပေးခဲ့တဲ့ name ကိုပေါ်နေတယ်ပြီးအချိန်ကိုလည်းသူကအဲ့ဒီအချိန်အတိအကျကိုပြန်သွားမှာဖြစ်ပါတယ်เนาะပြီးကျွန်တော် next ကိုနှိပ်လိုက်ရင်ဒီအနေဆက်ပြီးတော့သွားမှာဖြစ်ပါတယ် okay အဲ့တော့ကျွန်တော် next ကိုနှိပ်လိုက်မယ်ဒါဆိုသူ system restore လုပ်မဲ့နေရာကိုသူကပြောထားတာဖြစ်တယ်ကျွန်တော် finish ကိုနှိပ်ပေးလိုက်ပါပြီးကျွန်တော် yes or no မေး yes ကိုနှိပ်ပေးလိုက်ပါဒါဆိုသူရဲ့ restore point system restore point ကိုလုပ်ပေးနေတာဖြစ်ပါတယ်ဒါပြီးသွားပြီဆိုတော့သူကစက်က restart ကြအောင်မှာဖြစ်ပါတယ်เนาะဝေဒါကျွန်တော်စက်ကို restart ကြပြီးတော့သူလိုအပ်တဲ့ file ကိုပြန်ပြီး restore လုပ်နေပြီဖြစ်ပါတယ် system restore successfully ဆိုပြီးသူကပြနေပြီပေါ့เนาะကျွန်တော် close ကိုနှိပ်လိုက်ပါအဲ့ဒါဆိုကျွန်တော်ဒီနေရာမှာဒီရဲ့သူရဲ့ icon လေးကိုဒီမှာပြန်ပြီးတော့ပေါ်နေဖြစ်ပါတယ်เนาะokay အဲ့ဆိုတော့ကျွန်တော်တို့အားလုံးအဆင်ပြေသွားပြီဖြစ်ပါတယ် driver တွေလည်းမပြတ်ဘူးပေါ့နော် okay အဲ့ဆိုတော့ဒီသင်ခန်းစာမှာကျွန်တော်အဓိကပြသွားတာတော့ဒီ system restore ဘယ်လိုလုပ်လဲဆိုတော့ပြသွားတာဖြစ်ပါတယ်အားလုံးပဲအဆင်ပြေကြပါလို့ထင်ပါတယ်ဒီကနေ့နားမလည်ဘူးဒီတက်ပို့ပြီးသိချင်တယ်ဆိုရင်လည်းဒီ video comment မှာမေးကြလို့ရပါတယ်ဒီနေရာမှာကျွန်တော်အရေးကြီးတာကဒီ system restore point လုပ်တဲ့နေရာမှာဒီ system C file လို့တို့လို့ကျွန်တော် system D တွေဒီရဲ့ D file နဲ့ E file နဲ့ကျွန်တော်တို့က restore point အခုနလိုလုပ်ထားလို့ရပါတယ်အဲ့လို restore point လုပ်ပြီးတော့ကျွန်တော် data ပြန်ဆက်ယူတဲ့နေရာမှာကျွန်တော်ဒီနေရာမှာ desktop မှာ file တွေကိုလိုအပ်တဲ့ file တွေရှိမှဆိုဒါကိုအရင်ဆုံးကျွန်တော် restore မလုပ်တဲ့ drive ကိုကျွန်တော်အရင်ဆုံးရွှေ့ထားဖို့လိုပါတယ်တကယ်လို့ restore လုပ်လာလို့ရှိရင်ဒါတွေပါပြန်ပြီးတော့ပြတ်သွားမှာဖြစ်ပါတယ်เนาะ okay အဲ့ဆိုတော့ဒီသင်ခန်းစာလေးကတလောက်ပါပဲအားလုံးကိုကျေးဇူးတင်ပါတယ်ခင်ဗျာ